ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်အောင်ခီတာလမ်းဘေးမှာအေးအေးဆေးဆေးအိတ်နေတဲ့ခွေ ရုတ်တရက်ကြီးကားဖြတ်နေခံရခြေတော်နှချောင်းတွင်တွင်ကျိုးနားလုံးလို့ခမရမှာဘလို့အော်ရမှန်မသိသူအသက်ရှူရင်ငင်ပုံကလေးရေရွေးနဲ့နဲ့ကြီးတဲ့ငင်ငင်နေတာမြင်ရမောင်ချောနေဖရီးတာစတူဒီယိုရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနားဆင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါရရှင်နောက်ထပ်အစီအစဉ်တစ်တည်းမှာပြန်လည်ဆုံတွေ့ကြမယ်နော်